ခေါ်လိုက်တဲ့တရားဒေသနာတော်ကတော့သူတော်မောင်ဖြစ်တဲ့အဓိကနက္ခပရဘိတ်အကြောင်းခံပြီးဟောကြားတော်မူတဲ့ဒေသနာဖြစ်ပါတယ်ယောတန်းဝင်တဲ့အပန်းကြည့်လိုက်တော့သူတော်မောင်အဓိကနက္ခပရဘိတ်ကသောတပတ္တိမြတ်ကိုယ်တန်ဆိုင်အရှင်သာရိပုတ္တဂုရုမြတ်ကရတ္တဖို့တိဆိုင်သွားတာဖြစ်တော့သူတော်မောင်အဓိကနက္ခပရဘိတ်အတွက်ကျင်ထားတဲ့ဓမ္မင်းပွဲကိုအရှင်သာရိပုတ္တရာကိုရမြတ်ကြီးကတဝါကြီးထိုင်ပြီးဝင်ဆက်လိုက်တယ်ကျူတယ်လို့ဒီလိုဖွင့်ဆိုထားတယ်နော်ဘုရားရှင်ရဲ့ဆန္ဒတော်ကတော့သူတော်မောင်ဒီကနက္ခပရဘိတ်ကိုအရှင်သာရိပုတ္တရာကိုရမြတ်ကိုနှဥ္ဒတော်အလုံးအရတ္တဘုပေါ့ရောက်စီခြင်းကညီဝဲတောင်းတပြီးဟောတော်မူရင်းပဲဖြစ်ဘုရားရှင်တို့ရဲ့အမျက်ဆုံးဥက္ကဆန္ဒတော်ကတော့ရှင်ချွရမယ်သရဝတိုင်းကိုအရတ္တဖို့၌ကြီးစေလိုတဲ့ဆန္ဒရှိသည်သာဖြစ်ပါတယ်နော်သို့သောမိဘတို့အနေနဲ့သာသမီကိုအမတန်မေတ္တာတပြင်းပြစွာဖြင့်ထမင်းခွန့်ပေးတဲ့အခါဘယ်လိုပဲထမင်းလို့ကြီးကြီးခွန့်တော်လဲနားငယ်သမီးငယ်ဒီအနေနဲ့ကသူတို့နဲ့ခံတွင်းနဲ့တန်ယုံလို့သာလက်ခံနိုင်လေစွာဟာရှိကြအဲ့ဒီပုံစံတိုင်းပဲဘုရားရှင်ရဲ့ဥက္ကဆန္ဒတော်ကအရတ္တဘုဘအရောက်ဟောပြီမဲ့လို့သူရမောဒီကနက္ခပရဘိတ်အနေနဲ့ကသောတပတ္တိမဉ္စံဖွဉ္စံဆိုတဲ့ဓမ္မလောက်ခတ်သေးသေးလောက်ကခံယူနိုင်တဲ့ဉာဏ်ခံတွင်ပစ္စကရှိနော်ဒါကြောင့်သူကသောတပတ္တိမဲ့ဖို့ဒီတယ်အရှင်သာရိပုတ္တရာဂရောမြတ်ကြီးကအရတ္တဘုဒီသွားဒီလိုနဲ့တရားဒေသနာတော်ကိုကြည့်လိုက်တော့ဒီဒီကနက္ခသုတ်တော်ဝေဒနာပရိကသုတ်တော်တစ်ခုပဲဖြစ်သောတပန်ဖြစ်အောင်ကြည့်ရမယ်ကြည့်ခြင်းနဲ့ယဟန္တာဖြစ်အောင်ကြည့်ရမယ်ကြည့်ခြင်းဒီတစ်ခုတည်းလားနှစ်ခုလားလို့မေးရင်ဘယ်လိုဖြစ်မလဲတစ်ခုတည်းပဲဖြစ်တယ်ဒေသနာတော်ကြည့်ခြင်းလားတစ်ခုတည်းပဲကြည့်လိုက်တဲ့အချိန်ကမှသိသွားတဲ့အသိဉာဏ်ကောင်းဘောဟချက်အပေါ်မူတည်ပြီးတော့နှုတ်ဦးသားတို့တို့နဲ့တို့အရတ္တဖို့ဆိုင်ဖို့အချင်းရရင်မတူညီကြမက်ဖို့ဆိုင်ဖို့အချင်းရရင်မတူညီခြင်းတာဖြစ်နော်ကဲဒုက္ခဝေဒနာကိုခံစားရင်ဒုက္ခဝေဒနာကိုကွက်ကွက်ပြပြသိဒုက္ခဝေဒနာကိုခံစားရင်လည်းဒုက္ခဝေဒနာကိုကွက်ကွက်ပြပြသိအဒုက္ခမဒုက္ခခေါ်တဲ့ဥပ္ပခဝေဒနာကိုခံစားရင်လည်းကွယ်ကွယ်ပြပြတည်တယ်ဘယ်ပုံဘယ်ပန်းဘယ်နည်းလဲအပြည့်တည်တယ်ဆိုတာကိုခုအသေးစိတ်အထက်ကရကအဖွင့်ကြီးဖြစ်ပါတယ်နော်ဗရာတ္တဖို့တိုင်အောင်ပြီတာပဲဝေဒနာဥဆောင်နေတဲ့ယုတ်ရနန္တရားတွေကိုသိသိပြီးတဲ့အခါအကြောင်းတရားကိုရှားဖွေပြီးအကြောင်းတရားနေတဲ့ကွာဒီယုတ်နန္တရားကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဓာတ်တလက်စီတင်ပြီးတွေ့နေကြီးရှုလိုက်တဲ့အချိန်ခါမှာမိမိတို့ဝိပဿနာဉာဏ်ဤကရင့်ကျက်လာလို့ရှိရင်တော့သောဝိပဿနာဉာဏ်တို့ဤအဆုံးနဲ့နော်ပါရမီအားလျော်စွာအရတ္တဖို့အတွတ်ထအရတ္တဖို့စိုက်ပြီးတိုင်အောင်ရိုက်ကောင်းရနိုင်ပါလားနော်အဲ့ဒီအရတ္တဖို့တိုင်အောင်စိုက်ပြီးဆိုလို့ရှိရင်အဲ့ဒီလိုသီနည်းမျိုးကိုဒုက္ခဝေဒနာကိုခံစားရင်လည်းခံစားတယ်လို့ဟိုတိုင်းမှန်စွာသိတယ်ဒုက္ခဝေဒနာကိုခံစားရင်လည်းခံစားတယ်လို့ဟိုတိုင်းမှန်စွာသိတယ်ဥပ္ပခအဒုက္ခမဒုက္ခခေါ်တဲ့ဥပ္ပခဝေဒနာကိုခံစားရင်လည်းခံစားတယ်လို့ဟုတ်တယ်မှဆိုသိတယ်လို့ဆိုလိုတယ်ဆိုပြီးအထက်ကရကအရှင်းထားတယ်နော်ပြီးတော့အရဟတဘုဘောက်သိရမယ်ပေါ့နော်အဲဒီတော့ဒီညမှာသာမိတဒုက္ခနိရမိတဒုက္ခဆိုပြီးဘုရားရှင်ကဒုက္ခ3မျိုးသာမိတဒုက္ခနိရမိတဒုက္ခဆိုပြီးဒုက္ခကလည်း3မျိုးဥပ္ပခမှာလည်းအလတ်တူပဲ3မျိုးစီခေါ်ထားတယ်နော်ဒီနေရာမှာသာမိတဒုက္ခဝေဒနာဆိုတာနဲ့ပတ်တယ်လို့သာမိတဒုက္ခနာမပြင်စကမကုဏမိတဒိဋ္ဌိတသခေဟတိတသောမနတဝေဒနာပြင်စကမကုဏမိတအာယုံ၅ပါးကာမဂုဏ်တရားဤဟုသောအာမိတကိုအမိပြုတ်ပြီးဖြစ်ပေါ်နေတဲ့သခေဟတိတသောမနတဝေဒနာနော်အာယုံ၆ပါးဤဟုသောကာမဂုဏ်အင်ကြီးကိုမှီတွဲပြီးဖြစ်ပေါ်သွားတဲ့သောမနတဝေဒနာ6မျိုးကိုဆိုလိုတယ်နော်ပြီးတော့အာမိတဆိုတာကဒီအာယုံ၅ပါးကိုအာမိတလို့ခေါ်တယ်။ဘာကြောင့်လဲ။အာယုံ၅ပါးဒီကိလေသာတို့ရဲ့ဆုံးနေရသုံးသက်ရနည်းမြေဖြစ်လို့သူ့ကိုအာမိတလို့ခေါ်တယ်။တဏမာနဒိဋ္ဌိဆိုတဲ့ကိလေသာတို့ရဲ့ဆွဲမိပြီးဒီနေရာ
တဖွဲ့ဖြစ်ချင်းကြောင့်သူ့ကိုဒီဟာအင်းကြီးလို့လည်းခေါ်တယ်နော်အဲ့တော့ဒီကာမကောအင်းကောအမိပြုတ်ပြီးဖြစ်ပေါ်လာတဲ့ဝမ်းမြောက်တဲ့ချမ်းသာတဲ့သောမနတဝိရဏ6မျိုးဆိုတော့ယူပါယုံကောတတ္တယုံကန္တယုံရတယုံဖုဒ္ဓဘာယုံသမယုံကောနော်ဒီအာယုံ6ပါးကာမကောတရားတွေကိုအစွဲ့ပြုတ်ပြီးဖြစ်ပေါ်လာတဲ့သောမနတဝိရဏ6မျိုးပဲနော်အဲ့ဒီ၆မျိုးကိုဂေဟတိတသောမနတဝရဏလို့လည်းခေါ်တယ်။သာမိတသောမနတဒုက္ခဝရဏလို့လည်းခေါ်တယ်နော်။နိရာမိတဆိုတာကတော့နိရာမိတဒုက္ခနာမသနိခမတိတသောမနတဝရဏနိခမတဒီလောကပြုခဲ့ပြီနော်။နိခမတတဲ့ကိုအမိပြုပြီးဖြစ်ပေါ်လာတဲ့သောမနတဝရဏကနိရာမိတဒုက္ခဝရဏခေါ်တယ်သမိတာဒုက္ခနာမသခေဟတိတသောမနတဝရဏကာမကောအင်ကိုမိတွဲပြီးဖြစ်ပေါ်လာတဲ့ဂေဟတိတသောမနတဝရဏ6မျိုးအစဉ်တဏ္ဍယတအတုတိဓမ္မသဘောခေါ်တဲ့အယုံ6ပါးနော်အယုံ6ပါးဆိုတဲ့ဒီအင်ကြီးကိုမိတွဲဆွတ်မိပြီးဖြစ်ပေါ်လာတဲ့စေမချမ်းသာမှုသောမနတဝရဏတွေလည်းနော်နိရမိတာဒုက္ခနာမသနိခမတိတသောမနတဝရဏနိရမိတဒုက္ခဆိုတာကတော့နိက္ခမတိတနိက္ခမတတ္တေကိုအမိပြုတ်ပြီးဖြစ်ပေါ်လာတဲ့ဒေါမနတဝေဒနာအဲ့ဒီဒေါမနတဝေဒနာနိသာမိတနဲ့နိရမိတဒေါမနတနှစ်မျိုးနော်နောက်တစ်ခုသာမိတအဒုက္ခမဒုက္ခနာမသခိယတိတဥပခဝေဒနာသာမိတအဒုက္ခမဒုက္ခဆန်းတာတယ်လည်းမဟုတ်ဆင်းရဲတယ်လည်းမဟုတ်တဲ့အဒုက္ခမဒုက္ခဝေဒနာဆိုတာကတော့ကာမဂုဏ်အင်္ဂုံမိတွဲပြီးဖြစ်ပေါ်နေတဲ့အလဲအလတ်ခံစားမှုဥပက္ခဝေဒနာကိုခေါ်တယ်နော်နိရမိတအဒုက္ခမဒုက္ခနာမသနိခမတိတဥပက္ခဝေဒနာနိခမဒအကြောင်းခံပြီးဖြစ်ပေါ်လာတဲ့အလဲအလတ်ခံစားမှုဥပက္ခဝေဒနာ6မျိုးဒါကိုတော့နိရမိတဥပက္ခဝေဒနာလို့ခေါ်တယ်နော်ဒါကြောင့်အာယုံငါးပါးကာမဂုဏ်တရားတွေသို့မဟုတ်အာယုံတွေကိုကာမဂုဏ်တွေကိုအစွတ်မိပြီးကာမဂုဏ်အင်းကြီးကိုစွတ်မိပြီးဖြစ်ပေါ်နေတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာကတစ်ဖက်နော်နိခမဓာတ်တွေကိုအခြေခံပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခကတစ်ဖက်နှစ်ဖက်ရှိအဲ့ဒီနှစ်ဖက်မှာနိခမဓာတ်ကိုအခြေခံပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာတွေကတော့သေဝိတ္တဗတ်โยคะวัสระยะหันโตตุหมีเวติหมีเวไดปวงญาติปวงญาติไดเตเวทนาဖြစ်တယ်ဒီလိုဟောတက္ကပညာတုတ်ကန်စားတယ်ထိုတုတ်ကန်ဒီမှာထိုက်တယ်လို့ဘုရားဟောတာပါเนาะအဲ့တော့ဒေါမနတဝေဒနာဆိုတာကစိတ်မချမ်းသာတဲ့ဝေဒနာတစ်ခုဒီလိုစိတ်မချမ်းသာတဲ့ဝေဒနာတစ်ခုကအကုသိုလ်စင်စစ်အေကံဖြစ်နေခြင်းကြောင့်ဒီအကုသိုလ်ဖြစ်တဲ့ဒေါမနတဝေဒနာမျိုးကိုဘာကြောင့်หมีเวติသိရတယ်လဲဒီလိုမေးစရာရှိเนาะမောမနတနဲ့ဥပက္ခမှာတော့ကုသိုလ်လည်းရှိနေတယ်အကုသိုလ်လည်းရှိနေတယ်ကုသိုလ်တရားတွေကတော့ကုသိုလ်နဲ့ရှင်တွဲနေတဲ့သောမနတဝေဒနာဥပက္ခဝေဒနာတို့ကတော့ဧကံဖြစ်ဝဲတဲ့နော်အကုသိုလ်နဲ့ရှင်တွဲနေတဲ့သောမနတနဲ့ဥပက္ခံကြတော့ဘယ်လိုဖြစ်ဝဲတဲ့မလဲဒီလိုလဲမေးကြရည်ရှိတာနော်ဒီချက်နဲ့ပတ်သက်ပြီးတော့တက္ကပိညာသုတ်တံအထက်ကရမှာမဟာတိဝမထေမြတ်ကြီးရဲ့အထုံးကိုထောက်ပြထားပါတယ်နော်ဂန်းကြီးတစ်ဆက်ရှိခိုင်းတို့ရဲ့ဥသိနာယကဖြစ်တော်မူတဲ့ဗိရိကသုံးဖို့အာဂုံဆောင်တော်မူတဲ့မဟာတိဝမထေမြတ်ကြီးဆိုတဲ့မထေကြီးတစ်ပါးရှိခဲ့ဒီဟိုကျွန်းမှာထင်ရှားတဲ့ဒီဟိုသာသနာမှာထင်ရှားတဲ့မထေတစ်ပါးပါပဲနော်ဒီမထေကြီးကဗိရိကတေကိုသင်ကြားပို့ချက်ပေးမိမိကနေတရားပြပေးလိုက်လို့ကျွန်းတန်းဝင်သွားတဲ့ယဟန္တာမထေပေါင်းနေ6တပည့်ပေါင်းနေ6000ကျော်ရှိတယ်အဆိုရှိနော်အဲဒီမဟာသီဝမထေကြီးကမိမိလိုညာထက်မြင့်နေတဲ့ပုဂ္ဂိုလ်တို့တော့ကြောင့်တောင်ကြောင့်တဏှာမှာသွားကိန်းအောင်ပြီးတော့တရားအထုလိုက်ရင်နှစ်ရက်သုံးရက်အတွဲအရတ္တဘုဘောရနိုင်တယ်လို့မိမိကိုယ်ကမိမိသူကလည်းယုံကြည်ထားနော်အဲ့ဒီလိုယောဂီချက်ဥတီချက်ဖြင့်ဒီနေ့သူကမလုပ်တယ်လေဝါဆိုခဏီယက်အခုလိုယက်အနည်းငယ်လိုတဲ့အချိန်ခန့်လောက်ဖြစ်ပါလိမ့်နော်ဝါဆိုခဏီအချိန်ကာလမှာတပည့်တို့လောက်ကိုပဲအတိပေးပြီးတော့ဒီစီဝိရိယသင်္ကန်းသုံးတဲ့တပည့်ကလေးလွယ်ပြီးတော့
တော့ကြောင့်ဒီတစ်ခုကိုတော့ဒီတရားဘာဝနာဖြစ်ပြန်ဝါဇုမိယဟန္တာအဖြစ်နဲ့ဒီဘဝမှာဝါဇုဝါကမဲ့ဆိုတဲ့ဥဒိကျက်ဖြစ်သွားပြီးတော့တရားအထောက်ခံဝါဇုမဲ့နေရောက်လာတယ်ယဟန္တာကမဖြစ်ဖြစ်နေပြန်ကဲဝါဇုမဲ့နေမှာယဟန္တာမဖြစ်ခင်ဝါဇုရင်တော့ရှင်အောင်ကြိုးစားမဲ့ဆိုတဲ့ဥဒိကျက်ဖြစ်ကြိုးစားလိုက်ဝါဇုတော့လည်းယဟန္တာကမဖြစ်ပြန်ဘူး วิโสติโพรณาขอได้กิริตาสิ้นเจริญยะหันนะมะทีเมตุอะชินนี้ไผ่จ้ะได้ป่วยก็วิโสติโพรณาป่วยหลุขอบาได้โพรณาปิ๊ดได้อะชินตริญจุลาไปเนาะเอริวิโสติโพรณาปิ๊ดเนี่ยงาจุ้ซะเมตุจุ้ซะไล่ทาตริญจุลาไปจ้ะတော့แหละไม่จุ้ซะเนี่ยไม่ป้องหยอดไปทีเอรินี้สนิทภิญจุ้ซะไล่ทานี่ป้อง 30จ้ะတော့วิโสติโพรณาปุ่มเลยဆိုတော့ဥဒိကျက်ဖြစ်ဒီလိုကြိုးစားပြီမဲ့ယဟန္တာမဖြစ်တော့ဝန်းနေတာအဲ့ဒီဝန်းနေနေပြီးတော့ညစ်ရကြအဲ့ဒီဝန်းနေညစ်ရကြနေတော့ဓမ္မရတ္တဝေဒနာတိမိဝတ်တိနေဘာဖြစ်လို့တရားမရခြင်းကြီးဟုသောအကြောင်းကြောင့်ဓမ္မရတ္တဖြစ်နေခြင်းဒီတရားကိုရအောင်ကြိုးစားဖို့ညာအတွက် အကောင်းနဲ့အကျုံးအတက်ခုဖြစ်တယ်နော်အဲဒီလိုတုံးအတက်ခုဖြစ်တဲ့အတွက်တနေ့ကြိုးစားလိုက်တာယဟန္တာအဖြစ်တော်ရောက်ပြီသွားတယ်နော်ဒါကြောင့်ဒီမဟာသီဝမထေရကြီးတို့လိုတရားမရခြင်းကြီးဟုသောအကြောင်းကြောင့်ဝန်းနေမှုမျက်ရည်ကျဖို့ဓမ္မတတဝေဒနာတိမိဝဲတဲ့နဲ့ဓမ္မတတဝေဒနာဖြစ်တယ်ဒါအတွက်မျက်ရည်ကြတာသမီးအတွက်မျက်ရည်ကြတာ ငမူးရိုက်လို့မြည့်ရကြတာအဲ့ဒီမြည့်ရမျိုးတွေကတော့မမီဝဲတဲ့မမီဝဲတဲ့နော်တရားမရလို့မြည့်ရကြတယ်ဒီလိုမြည့်ရကြတော့မီဝဲတဲ့ဒါကြောင့်တရားမရရင်မဖြစ်ဘူးငိုခြင်းငိုတိုင်းနော်ငိုကောင်းနော်ကဲမီဝဲတဲ့နဲ့ဝေဒနာမမီဝဲတဲ့နဲ့ဝေဒနာဘယ်ဝေဒနာပဲဖြစ်ဖြစ်ပါဒီသုတ်တံမှာပြောနေတဲ့ပြောလို့ရင်းကတော့ အဲ့ဒီဝေဒနာဥဆောင်နေတဲ့နန္တရားဝေဒနာရဲ့ဉာဏ်ဝိထုရောအာယုံရောအဲ့ဒီယုတ်တရားနန္တရားကိုဟုတ်တိုင်းမှန်စွာသိအောင်ပထမသိပြရယုံနာကိုသိပြီးတဲ့အချိန်ခါမှာဒီယုတ်တရားနန္တရားတွေဒီဘယ်လိုအကြောင်းကြောင့်သင်္ချာဖြစ်ပေါ်နေရပါသလဲလို့အကြောင်းကြားတွေကိုသိတဲ့ပြီးသိအောင်ကျူးစာအထောက်အကူအားထုတ်ပြီးတဲ့အခါထို့အကြောင်းကြားနေတဲ့ကွာဒီယုတ်နန္တရားကို အဲ့ဒီဘိုင်ဘုရားရှင်ကနည်းနည်းလေးစကားဆက်ပြီးတော့ပြန်ဟောကြရနော်ဝေဒနာဥဆောင်နေတဲ့ယုတ်ဒီနန္ဒီကိုဣဇ္ဇဒပိုင်ပိုင်ကြီးသိသိပြီးပြီဆိုရင်တော့သူယောဂီသူတော်ကောင်းကဘာလို့ရလဲဣတိဣဇ္ဇဒံဝါကာယေဣတိဣဇ္ဇဒံဝါဝေဒနာတုဝေဒနာနုပါတိဝိဟရတိဗိဒ္ဓဝါဝေဒနာတုဝေဒနာနုပါတိဝိဟရတိဣဇ္ဇဒဗိဒ္ဓဝါဝေဒနာတုဝေဒနာနုပါတိဝိဟရတိ ဣဇ္ဇဒမှာလဲဝေဒနာဥဆောင်နေတဲ့ယုတ်ဒီနန္ဒီကိုသိနေကြသိစီရဗဟိဒ္ဓမှာလဲဝေဒနာဥဆောင်နေတဲ့ယုတ်ဒီနန္ဒီကိုသိနေကြသိစီရဝေဒနာတစ်လုံးနဲ့ရှုနေတဲ့လုံငန်းကွယ်မဟုတ်ဘူးနော်ဝေဒနာမရှုခင်မှာဘာလို့မဖြစ်ရမလဲယုတ်တရားတွေကိုသိစီထားပြီးဖြစ်ရဝေဒနာကိုရှုရင်လဲဝေဒနာတစ်လုံးနဲ့ရှုရတာမဟုတ်ဘူးရှင်ပဲစိတ်စိတ်တိတ်တွေကိုသိတဲ့ခဏတိုင်းမှာကိုယ်စင်အ
ဒီဆိုရင်ဖြစ်တဲ့စင်တက်ပြီဘာလို့ရမလဲ။သမုဒိယဓမ္မနုပါတိဝဝေရဏတုဝိဟရတိဝေယဓမ္မနုပါတိဝဝေရဏတုဝိဟရတိ။သမုဒိယဝေယဓမ္မနုပါတိဝဝေရဏတုဝေရဏတုနှိုက်။သမုဒိယဓမ္မနုပါတိဝခေကြောင့်သောဘောဖြင့်ဖြစ်ခြင်းသောဘောကိုအဖမ်းမအထပ်တရှုလင်းရှိသည့်ဖြစ်၍မူလီဝိဟရတိနေလေ၏။ ဝေရဏတုဝေရဏတုနှိုက်ဝေယဓမ္မနုပါတိဝချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသောဘောကိုအဖမ်းမအထပ်ထားရှုလင်းရှိသည့်ဖြစ်၍မူလီဝိဟရတိနေလေ၏။ဝေရဏတုဝေရဏတုနှိုက်သမုဒိယဝေယဓမ္မနုပါတိဝချုပ်ကြောင်းဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသောဘောချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသောဘောကိုအဖမ်းမအထပ်ထားရှုလင်းရှိသည့်ဖြစ်၍မူလီဝိဟရတိနေလေ၏။သုံးပါးပြောပြီနော်။
အဝိဇ္ဇာတနာဥပါဒံတိခါရကံအစရှိတဲ့အကြောင်းတရားတွေထိရှားဖြစ်ခြင်းကြောင့်အကျိုးရောက်ဒိဋ္ဌာနေထိရှားဖြစ်ဖို့အဝိဇ္ဇာတနာဥပါဒံတိခါရကံအစရှိတဲ့အကြောင်းတရားတွေထုံရင်းသွားခြင်းကြောင့်အကျိုးရောက်ဒိဋ္ဌာနေထုံရင်းဖို့မြေအောင်ရှိပါအကြောင်းကျိုးနှစ်အလုံးတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကိုလည်းမြေအောင်ရှိပါမယ်လို့ဒီလိုဘုရားဆရာကြားထားနော်ဒါအဝိဇ္ဇာတနာဥပါဒံ
ကြည့်လေအကြောင်းတရားနဲ့အကျိုးတရားပြစ်စုံပန်းကြည့်လေအကြောင်းတရားနဲ့အကျိုးတရားအနာကကြည့်လေအကြောင်းတရားနဲ့အကျိုးတရားဒီလောကလာသုံးပါအတွင်းမှာအကြောင်းတရားအဆက်ဆက်အကျိုးတရားအဆက်ဆက်ကိုသိအောင်ရှုပ်ပြီးတော့မှဒီအကြောင်းတရားနဲ့တကွာဒီရောက်နာနေကောအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်သိပြီးတော့ကျွန်းနေကြီးဝိပဿနာရှုပ်ရမယ်ဒါကြောင့် ဥရိယပြညာအကြံပိုင်းကြောလောသောပြီးတော့ဖြစ်တဲ့စင်တည်းပြပြပါဟုတ်လေအဋ္ဌိဝေဒနာဒီဝပဏ္ဏတာတတိပိစုပါတိတာဟောဒီယဝဒီဝညာနာမတ္တယအပရိသတိမတ္တယအတ္တတို့ယောဂဝဆရာယံတို့ယတန္တ၌ဝေဒနာဝဝေဒနာဒီသာလျင်ဝဝေဒနာဥဆောင်နေတဲ့ယုံနာဓမ္မသင်္ခါရတရားဒီသာလျင်အဋ္ဌိရှိပေ၏ ဣတိဣတော်လျင်တတိတတိတိပိစုပါတိတာရေစုတိတိတိဟောတိဖြစ်၏မတတိထုတ္တတိတိယောဝတိဝညာနာမတယဝိပဒနာညာအစဉ်စဉ်ဒုဝါယံအလုဟာတာလျင်ယောဝတိဝပရိသတိမတယဝိပဒနာညာနှင့်ရှင်တွဲလျက်ရှိသောတတိဣအစဉ်စဉ်ဒုဝါယံအလုဟာတာလျင်ဟောတိဖြစ်ပေ၏ ယောဂီပုဂ္ဂိုလ်ကခန္ဓာကအဝိဇ္ဇာတနာဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားဒီသင်္ချာဖြင့်အကျိုးရုပ်ဒီနန္ဒီသင်္ချာဖြင့်ဘုံအဝိဇ္ဇာတနာဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားဒီချုပ်ငြိမ်းသွားရင်အကျိုးရုပ်ဒီနန္ဒီချုပ်ငြိမ်းဂုံဒီကိုသတိတကျအတိတ်အနာကပြစ္ဆုတ်ဘံကာလသုံးမှာရှိတတ်အကြောင်းကြောင့်ညာလွတ်လို့ရအနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုလည်းခဏပြစ္
ကိုယ်ကိုယ်ပဲအပြည့်တဲ့တဲ့ကိုတစ်ဖက်တည်းကြည့်လိုက်တဲ့အချိန်ခါမှာအပြည့်နေတဲ့ကုသိုလ်နော်ဖြစ်မှုကမမြင်တော့ပဲအပြည့်ကိုပဲမြင်တော့ဒါကြောင့်အပြည့်ကိုမကြည့်လို့နှလုံးမသွင်းအပြည့်ကိုသာတစ်ဖက်တည်းကြည့်နေတဲ့နှလုံးသွင်းနေတယ်ဒါကြောင့်အပြည့်ပဲမြင်တော့အဲဒီလိုအပြည့်တဲ့တဲ့မြင်တဲ့အပိုင်းမှာညာနေကရင့်တဲ့တဲ့အရင်ပြည့်တဲ့တဲ့ဖြတ်တဲ့တဲ့မြင့်တဲ့တ
Pakilale. When I was on it, Yodia Azu Abonda, Nandia Azu Abonda, the Bertilas, and Yanet Kilavi, Kalalo, for it, Sandan, Dikinkama, Alo, Jobo. No? Arilo, Yodia, Nandia, Paramata, and Dada, the Ringo, that Nini Visrojin, so Nini, the Adinani, Pakile. We bother Nani, the Sindhi, so that level, Yinja level, a sound of good. We bother Nani, Jindu, and it is the lady, let us into the good, don't go, Kibabi. Nani, let us into Yinja Lama, do the Lama. We bother Nani, Jindu, and it is the lady, let us into the Lama, Yinja Lama. Arilo, Yinja came, was him, eh? And it does that we heard a dinaza gave the log at Ubadi. Anidhi dosa dhanamana dhidhi dhobhi pidhva phumashi dhi phiva bhuli usharadhi nilihi. Kinsi loge yogurana dhinya dhinkhara vinyi hu khosu adhe. Uba dhane khana ngabadi hu dhoti zonda kudho loga nai. Naza uba dhiyadhi nga ngaha hu yue swayu phumashi rovi. Di yogi nani urana usau nidhi nandiyani yogiya phu. Miya yogi ayum yogi. We're not using it, not yet. Any young and me, Nabo Bolito, Panangaba, no? Any young and Dama, Panangaba, so that Zinkara and Loga, dear Abonet. Nabe, Nahabe, Naya, Ada, Babelo, he looks me to have been here, eh? Machido. Nabe, Nahabelo, then I did it in it, he looks well on it, eh? Machido, oh, I don't feel good. Here come on, Joker. I had the whole thing, Joker, eh? Another book, a total bit of judging of values. When I knew about another different book, something like that. It won't be go big away, big good. When I do, when I knew about the we heard ready.
ဘိကဝေသံဃာဘိကုရှုလေးရှိကြကုန်သောပရိသတ်၄ပါးချက်တန်းချက်တမိတို့အေဝံဘိကောဤသောလျင်ဘိကုယောဂဝဇရာယဟန္တော်သည်ဝေဒနာတို့ဝေဒနာတို့၌ဝေဒနာတို့ဘာသည်ဝေဒနာဟုအဖာမအထဒါရှုလေးရှိသည်ဖြစ်ပေဥစ္စရတိနေလေဤဝေဒနာတို့ဘာသနာတတိပရံကိုပွားခြင်းဒီလိုပွားရပါတယ်လို့ဘုရားရှင်ကအမိကုန်းချုပ်ထားတယ်နော်လုပ်ငန်းကွင်းမှာ ဒီတော့အဲ့ဒီလုပ်ငန်းကွင်းလေးတွေကိုသင်္တေကြနားလည်မှာဒီဝေဒနာကိုဘယ်ပုံဘယ်ဘက်ဖဏိနာအဆူရှုရမယ်ဆိုတာလေသဘောပေါက်ပါဒီတော့ဝေဒနာတစ်ခုတည်းရှုနေတဲ့လုပ်ငန်းကွင်းဟုတ်သလားမဟုတ်ဘူးဝေဒနာမရှုခင်မှာထူရောဂီသူတော်ကောင်းဒီဘာကိုရှုထားပြီးဖြစ်ရမလဲယုတ်တရားတွေကိုရှုထားပြီးဖြစ်ရမယ်ဘယ်ပုဂ္ဂိုလ်အတွက်လဲလို့မြင်တော့သမထယာနိကပုဂ္ဂိုလ်လားဝိပဿနာသုဒ္ဓဝိပ
ကိုတည့်ရွှန်းနေတဲ့သုဒ္ဓဝိပဿနာဉာဏ်ဤကဘုက္ခုအတွက်အထူးရည်ညွှန်းပြီးပြောနေတယ်သုဒ္ဓသမထဉာဏ်ဤကဘုက္ခုကဇန္နန်တရားကလွတ်၍ကျွင်းကြံနေတဲ့ကာမဝဇ္ဇဉာဏ်တရားတွေကိုကျူးကျင်သူလည်းယုတ်တရားကိုကျူးထားပြီးသိသိထားပြီးဖြစ်ဖို့လိုနေတယ်နော်ကဲအဲ့ဒီယုတ်တွေကိုသိသိပြီးမှဝိထုနဲ့အာယုံကိုပူတွေ့သိသိပြီးတော့မှဝေဒနာဥဆုံးနဲ့ဉာဏ်တရားကိုသိသိကြသိသိရမှာဖြစ် မိယာဝုထုယုံနဲ့အာယုံယုံတဏှာဖြင့်ဒွါရနဲ့အာယုံပေါ့နော်ဒွါရနဲ့အာယုံဆိုတော့သက္ကုဒွါရဝိသိစိတ်စိတ်တဲ့ကသက္ကုအကြည်တ္တလို့ခေါ်ဆိုအပ်တဲ့သက္ကုဒွါရနဲ့ဝင်မနောအကြည်တ္တလို့ခေါ်ဆိုအပ်တဲ့မနောဒွါရဒီဒွါရနှစ်ခုမှာခင်သူလာထင်လို့အဲ့ဒီဒွါရနှစ်ခုဘုဒ္ဓသိသိရတယ်ဒွါရနှစ်ခုကိုဘုဒ္ဓသိသိပြီးတဲ့အချိန်ခါမှာဘာကလာထင်လဲလို့ပြီးတော့ယူပါယုံကလာထင်မှာဖ
สักกุดวาระเนี่ยมโนดวาระมาเจนดูลาบีแยกขั้นเลยเจ้าขั้นเลยเจ้าขั้นเชื่อชื่อใจเอาได้ข้าสักกุดวาระอุดิเสด็จเลยเจ้าก็ลาเลยวาระเจ้าอุดิเสด็จเลยเจ้าก็วุฒนาโกอุดเดบีโรพุทธมาลิจินเตจีอุดิวุฒนาลูกบ้านนะวุฒนาโกอุดเดบีเตจีโรวุฒนาตะคุเรชิวะดีกามะหุวุฒนาอุดจอมนีเตจิเมเสด็จเลยเจ้าก็ชิวะ ยังไม่เสร็จเลยเด็กก็เสียขนาดนี้มาโกงเสียงชัวร์เนาะวิธีสิ่งที่มีอุปสรรคช่องมีลมหายใจนั่นดูเลยเนาะอะไรสิ่งที่สิ่งที่เราโกงวันนั้นลูกบ้านนั่นที่ทำข้อบาร์เลยเนาะแกอะไรยกเด่นนั่นเองที่พี่เราเจ้าเดียร์จะไปวิ่งเจ้าเดียร์ที่ไหนก็เดียวนั่นเองก็นิสัยดูกันนั่นแหละขนาดนี้ต้องทำเต็มที่เราอะไรทุกคนเสร็จเลยพี่ชัวร์มาเสร็จเนาะแกวันนั้นลูกบ้านนั่นพี่เราพยายามที่มากกว่าเสียหัวเราเลย เสกุลเสกุลพม่าอันใดเป็นลูกชุนิดเลยดีลูกตัวตั้งมาเจ็ดไม่กวนจะคุยไม่ทันเนาะอะไรไม่กวนก็มาพิมพ์ที่เสกุลลูกบ้านนั่นตรีกันอาจารย์เนี่ยนั่นเลยทักยามยองมีโยมาตะโกนบอกเสกุลลูกบ้านนั่นตรีพระยาอดีตเสกุลพระนันทาบีโรชุนอดีตเสกุลเจ้าเนี่ยชุนมาเลยลงงานกุยเขาตัวละบ่หูเนาะ ยันดาวิญญาณบากระดาหอดีตอนนั้นเกี่ยวกับวิญญาณมีว่าอุเบกษาดีดีนั่นตาดีนี่ว่าเรามันพูดมาโนพัฒน์บีอุเบกษาดีนุบะมานาวิรนาบีดิฉันนั้นมานาดิญญาบีสิริยามานาสิรินาบีอุเบกษาดีดีพัฒน์บีเสมาเกี่ยวกับบริกนาดีโยกีเนาะอันนี้จะวิญญาณเทียนชาเรียบกว่าอันนี้จะวิญญาณเล็กๆเนี่ยชื่อว่ามาพูดละบ่หูดีอันนี้จะวิญญาณเนี่ยเจนว่าบีโร ดีอายุก็จุดที่เราเจียนอาเปียนที่บ่อนี่เลยพัฒนาเลยที่นี่เลยดีอายุอีกอย่างเดียวก็พัฒนาได้เดี๋ยววันนั้นเลยที่นี่เลยดีอายุก็พัฒนาได้เดี๋ยวที่นี่เลยดีอายุก็ตัวเสด็จเดินตามอยู่อย่างนี้ก็ยังอ่อนสิ้นสุดลงสุดใจจมไปได้เดี๋ยวที่นั่นเลยที่นี่เลยดีลุ่นลงไปดีพัฒนาเลี้ยงอาคุณอย่างที่นี่เลยพัฒนาเป็นสมัยกันเดียวอุ้งสองนี่เลยนั่นจะดีกว่าเสด็จเดินดีกว่าดีลุ่นยังจะได้เนาะ ไอ้ดอกอะไรเรื่องย้อนใจเนี่ยอดีตเสกุลชูกันเนี่ยอดีตเสกุลเนี่ยชูว่าไม่ลงงานกันเนาะโอ้โหอดีตเสกุลเนี่ยเช่นด้วยนี่เด็กเสกุลเสด็จอาลงโอชูว่า
ကောင်းပြီအသိစိတ်နေရှင်တွဲနေတဲ့ရှင်စရိအာလုံးကိုကျွတ်တော်မြတ်ယောဂီပုဂ္ဂိုလ်ဒီဘယ်လိုပုဂ္ဂိုလ်မျိုးဖြစ်ရမလဲလို့မေးတော့ပရိဂိတေရူပကမ္မထာနိပရိဂိတေရူပကမ္မထာနိယောဂမထံကိုသိသိပြီဖြစ်မယ်ဘယ်ပုဂ္ဂိုလ်အတွက်လဲလို့မေးတော့အထူးသဖြင့်ဥဒိထာရကသုဒ္ဓဝိပဿနာအရာဏိကပုဂ္ဂိုလ်အတွက်ဉာဏ်တော်မှာဒီကိုရအောင်မထူထောင်တော့ပဲ ဝိပဿနာကိုတည့်ရွတ်ခြင်းနဲ့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်ကအရင်ညွှန်ပြီးအထူးသဖြင့်ပြောနေတယ်နော်ဒီတော့သုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်ကဝိပဿနာကိုတည့်ရွတ်ခြင်းနဲ့ဆလို့ရှင်းရင်သူပုဂ္ဂိုလ်ဒီဘာကိုစကြည့်ရတယ်ယုတ်တရားကိုစကြည့်ဒီသူနတ်တရားတွေကိုမကျုပ်ခင်မှာယုတ်ကိုသိသိထားပြီးပြရမယ်ဆိုတဲ့သတ်မှတ်ချက်ရှိနော်ယုတ်တရားကိုစကြည့်တော့ရှုယုတ်တရားကိုစ
ننی خور بننی خود رہے ننی یونیا دیکھو شوبہ بھونتیں بھی بھونے بدلو بننی خود رہے ننی خورے دگمتہ اجینی دگمتہ اجینی نا یونیا دیکھو شوشی دگمتہ اجینی جائیں اجینی نیشو اجینی جائیں اجینی نیشو اجینی اجینی ننی لوں میں جائیں ننی لوں میں شوہنے نا ถ้าจ้ะยุคนี้นี่ก็อัญญ์เต็งพี่တော့มาย่อมมีปกติกว่าก็อัญญ์สัตว์ชื่อว่านะดัลลีบานะดักกรรมฐานก็สัตว์ชื่อว่าดักกรรมฐานก็สัตว์ชื่อไล่แก่กับปีเจพี่တော့ยุคดิเต็งพี่อ่ะเนาะเต็งพี่บ่นี่จีพันธุ์มาสัตว์ถ้ากันแต่ก็เจอนี่เนาะดัลลีบาเพิ่นตมะดิธุรอภิวบอไลอภิวมาเสร็จพี่ดัลลีบาเสร็จใส่ไล่โลจีไล่อัญญ์มาเสร็จพี่ดัลลีบาเสร็จใส่ไล่โลอัญญ์ตะนี่ก็ไขนี่โลกละอมุนี่ไม่ผิดกันเนี่ย အကြည့်တက်တွေကခိုင်နေလို့ကလအမုံတွေမဖြစ်ခဲ့ရင်ဟိုအကြည့်ပြမှာအင်္ဂဒတက်ကိုမြေအောင်ဆက်ပြီးသုံးစိုက်လိုက်ချက်တော့ကလအမုံတွေနော်အဲ့ဒီကလတွေကိုတက်ခွဲရမယ်ထောက်ထားတာ၄၀နှစ်ခွန်းထားတာလက်လက်တက်ခွဲပြီးရုပ်တွေကိုဆက်လက်ကုန်းစီအောင်သိသိရပါတယ်နော်အဲ့ဒီလိုသိသိပြီးမှဒါနဲ့တို့ရုပ်ပြီးသူတော်ကောင်းတွေဘာကိုလောက်ရပါလဲအသိစိတ်ဥဆောင်နေတဲ့နန္ဒရတွေကိုဆက်လက်သိသိရမယ်မ
ောင်းမြင်တယ်နော်ဒါကြောင့်အသိစိတ်ဥဆောင်နေတဲ့နန္ဒရတွေကိုရှုခြင်းနဲ့ယောဂီသူတော်ကောင်းဒီနံပါတ်1ယုတ်ကမ္မထံကိုသိသိထားပြီးဖြစ်ဖို့လိုတယ်ဘာကြောင့်လဲသူရှုမဲ့နန္ဒရတွေကသူကသမထယာနိကပုဂ္ဂိုလ်မဟုတ်ခြင်းကြောင့်သူကသုဒ္ဓဝိပဿနာယာနိကပုဂ္ဂိုလ်သာဖြစ်ခြင်းကြောင့်သူရှုဘသုံးသပ်နိုင်တဲ့နန္ဒရကကမ္မဝဆရနန္ဒရလောက်ဖြစ်တယ်သောကမောသရဏံကြတိကလည်းဆံယဆံယသက်ကိုအကြည်ဝေမနောအကြည်စတဲ့ထို့ထို့အကြည်တက်တဲ့ကိုအစွဲပြုတ်ပြီးတော့သက်ကိုဝုထုယုတ်အရယဝုထုယုတ်စတဲ့ထို့ထို့မိယဝုထုယုတ်တဲ့ကိုအမိပြုတ်ပြီးမှလည်းဖြစ်အဲ့ဒီလိုဖြစ်သွားတဲ့နံကြတိကိုစနစ်တကျသိကျင်တဲ့သလိုရှိရင်ဒီသက်ကိုအကြည်တက်နဲ့ဝေမနောအကြည်တက်နှစ်ခုပူတဲ့သိသိပြီးတော့မှယူပါယုံကိုလှမ်းအယုံယူရတယ်ထိုယူပါယုံကဒီဆက်ကိုအကျင်းနဲ့ဝေမနောအကျိတ္တမှာပြန်တူလာပြီးရိုက်ခတ်တဲ့အခါအတိစိတ်ဥဆောင်နေတဲ့နန္ဒရီပေါ်လာလိမ့်အဲ့ဒီပေါ်လာတဲ့နန္ဒရဥစုတွေထဲမှာမိမိကအတိစိတ်ကိုဗရဏဥတည်ထားပြီးတော့ယူပါသုံးတာခဲ့မယ်ဆိုရင်တော့အတိတ္တလူပဒနာသတိခံကိုပွားနေတယ်ခေါ်တယ်ဒီပိန်းလေးမှာနော်သို့တော့မမထယာနိကပုဂ္ဂိုလ်ဖြစ်ခဲ့ရင်တော့ခဏခဏပြောနေတဲ့အတိုင်းဇယင်္ဂါရီကသူကရှုနေကြဖြစ်သောဇယင်္ဂါရီတိစားခဲ့ရင်ဇယင်္ဂါနဲ့ရှင်တွဲနေတဲ့ဇန္နသံဗုဒ္ဓဓမ္မအမိရနေတဲ့ကျန်နေတဲ့စစ်စစ်တွေဒီကိုလည်းဆက်လက်ပြီးသူကပါတယ်ရှုပြီးလည်းသူကဇန္နတရားတွေကိုသိသိပြီးတဲ့နဲ့ထိုရောက်ပြီးသူတော်ကောင်းကြီးဘာကိုဆက်သိသိရမလဲယုတ်တရားကိုတစ်ခါပြန်သိသိရဒီဇန္နတရားတွေဒီဘယ်ကိုပြီးဖြစ်နေတယ်လို့လမ်းပြက်တော့ဟရိယဝုဒ္ဓကိုပြီးဖြစ်တွေ့ပါလေဟရိယဝုဒ္ဓဆိုတက်ခွဲလိုက်တော့နှလုံးမှာ54မျိုးသောယုတ်ရည်တက်ခွဲပြီးတွေ့အောင်ရှိပါတယ်နော်အဲ့ဒီဘုံမျိုးဥပဒယုတ်တွေကယုတ်တရားခုနကဇန္နတရားတွေကနန္တရားယုတ်နဲ့တက်ခွဲရပြီးတော့မှပကိညာကသင်္ခါရအမိယနေတဲ့ရှင်းကြံနေတဲ့ကမ္မဝဆယုတ်တရားနန္တရားတွေကိုဆက်လက်သင်ကြည့်ရနော်အဲ့ဒီလုပ်ငန်းတွင်လေးကိုတိတိကျမှတ်သားထပ်တတ်ဖို့လိုတယ်နော်အဲ့ဒီလိုမှတ်သားတတ်မှလည်းဒီနေရာမှာပြောမယ်စိတ်ဓာတ်ဥပဒနာတတိပဋ္ဌာန်အကြောင်းကိုနားလည်ပါဖြင့်နော်ကဲဘုရားရှင်ကဒီစိတ်ဓာတ်ဥပဒနာရှုခွက်ကိုဘယ်လိုခေါ်လဲ
Ida bhikkhave bhikkhu dharagava siddhan dharaga siddha dharagam siddhan dipasanadi vidharagava siddhan vidharaga siddhan dipasanadi bhikkhave tantra bhikkhu shule shijya gondho prita leva chita chita miro Ida e tantra dhona bhikkhu yogi handi dharagava siddhan raga ni chintu ni de sikku muli dharagam siddhan dhiraga ni chintu ni de sikku yue pasanadi kukwe bhya bhya ti e Vidaraga vasidaraga gine sikho muli Vidaraga sidandiraga gine de sehuye bazana di gogwe bhya bhya di Ragane shintwa nide sikho le ragane shintwa nide sikho gogwe bhya bhya di on shubha Raga gine de sikhe shikha ila raga gine de sikhe shinire lo gogwe bhya bhya di on shubha lo hilo bhya shi hilo bhya ta no? Arima Sabi Nedu Mohara, yeah, you know, Ragani, Chindu Nidhe, say Suragara, Lamu, say Chiku, Jolu, and Chidere, no? Raga Gini, say Jada, good on it, Jagada, say Jagada, Raga, we will have Baragri and a Bare. Eri, say Jaga, Raga Gini, say Jada, no? Raga Gini, say Tempo, no? Love is in the Gayuva, Lover as a Gibigo, Magayuva, the Gibo Tagraga, Punta, Vajon, eh? Inia Madoga Idam Bana Yadaman, the Madana, not the Mad, the Modana, the Modana. Ego Pia Honiraga, the Madana, and if I do got another recognized, don't I wish you got the members, Yahoo, the Honda, the Adibo, Gonsu, Yipo, Yan, the Dunga, Mohoku, no? We bother to go for honey. Yeah, I know that it was that job you get a giant get a bite. That's a we bother and I assume I don't see that love you. Kudo, a jagada, jadiko, but in your solo incident, no? Logo that Yamagara, we bother and yang, assume I am Mohoke, address in your mamma, no? Raga Magillo, Yonita, from Raga, we got a thing, Mohoko, Yonita, Mohoko, Surola, we got a thing, no? Mane. Kami melo wibad ranya juga ayam holo dan halat, no? Jika di niama di daraga sini, widaraga sini, nak kuk jual itu, jual tu mungkin ya mahu sini nak kuk jangan luar, no? Jangan ni lejo, dia sini malas sebi hobian. La do da wa si da da do da si da di ba za na di, wida do da wa si da wida do da si da di ba za na di. ดอดาวันสิดันดอดานิชินตวนิเดสิโกมุลีตาดอดานสิดันดิดอดานิชินตวนิเดสิหุเยปะสานาติกกวยเปียเปียติอิวิดาดอดาวันสิดันดอดากินิเดสิโกมุลีวิดาดอดานสิดันดิดอดากินิเดสิหุเยปะสานาติกกวยเปียเปียติอินอเดชดอดาเนกวยนิเดสิดอดานิชินตวนิเดสิชินเนดอดานิชินตวนิเดสิชินเดติบา ดอดาเกณฑ์นี่แหละสิจิเนี่ยดอดาเกณฑ์นี่แหละสิจิชื่อเดียวดีป่ะดอดานี่ชื่อตัวนี่แหละสิก็ดอดาหมดสิดอดาเกณฑ์นี่แหละสิธุรกรรมเราคือกุตุอัจฉริยะสิกุตุโลเลสุขิชักระกับไปซะที่ไม่มาเนี่ยเราหมดสิเนี่ยมหามุสิกะจันทร์นะนั่นเด็กกุตุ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 มหามุสิ
Mamohan Sindhani Mohani Sindhani Desehu Yubhazanari Gugabhya Vyati Vida Mohan Sindhani Mohagini Desehu Muli Vida Mohan Sindhani Mohagini Desehu Yubhazanari Gugabhya Vyati Mohagini Desehu Le Mohagini Desehu Gugabhya Vyati Aksubha Mohani Sindhani Desehu Le Mohani Sindhani Desehu Gugabhya Vyati Aksubha Lohilo Sanjata Mohagini Sigara Logi Kudo Abhyagada Sige Sobhido Hilo Puntava, no? Hilo Diniyama Maraga Sewi Madoda Sita Moha Sito Hilo Sito Dungu Jitwe Tare Ragani Sintwere Sito Dodani Sintwere Sito Mohani Sintwere Sito Dungu Bonglego Agudo Sigara Kono Kumbha Vida Raga Sito Vida Doda Sito Vida Moha Sito Vida Sito Logi Kudo Sagara Sito Alo กุมภาวะนี่เราทีนี้ป้องเลยดิต้องกูชอบกูป้องเลยเนาะดอกนี้เสร็จเสร็จอกลงกุมภาวะเนาะกุมภาวะดินี่อะไรมาไปนี่เนี่ยนี่เพียงสิ้นซะไม่ไปเนาะ
Hello, Sinayam, Lelo, Mino, Itana Maga, Eddie, he did not only go Uti with Bansin Vito. Love Muse, Don Muse, Mom Muse, Uso made Agudo, Nan Yadi, who left you one Tunda for himself. You never made a bang of Bada Vito. Going Majad, the Jodi, Bogo, Yaga, Bello, we went there. Agudo, they go to the looking, Agudo, they kept him up. ဒီတော့အဂုတောကိုထပ်ပြီးတော့မရှိကောင်းမှုဆိုတဲ့အဓိပ္ပာယ်ကိုလည်းဒီကပြောကြတယ်ပြောလိုက်တဲ့အချိန်ခါကျတော့ခုဘုရားရှင်ကဒီမဟာတိပ္ပရဏတုတ်တံလာဒီဘဝပဲအနေနဲ့တင်းလို့ပေါ့နော်သောတောတန်စိတ္တနုပါဒနာဘိမှာဘုရားရှင်ကရာဂနဲ့ရှင်တွဲတဲ့စိတ်သောတာနဲ့ရှင်တွဲတဲ့စိတ်မောဟနဲ့ရှင်တွဲနေတဲ့စိတ်ကိုလည်းကိုယ်ကိုယ်ပဲပြတ်ပြီးတော့ရှုဖို့ဘုရားရှင်ကဆင်းကြနေပါတယ်ဒ
ဒီရာဂဒေါသမောဟစိတ်တွေကသူဟာသူဖြစ်လာတဲ့အခါသိအောင်ရှုဖို့တော့ဘုရားရှင်ကြားတာတဲ့တသက်ထိုင်ပြီးဒီရာဂဒေါသမောဟစိတ်တွေကိုလက်ရှုဖို့ရှင်းပြနေတာမဟုတ်ဘူးဆိုပြီးဒီလိုအကြောင်းပြတာဘုရားနဲ့ဒီကိစ္စနဲ့ဒီမင်္ခတဓမ္မအတင်္ခတဓမ္မမင်္ခတဆိုတာကအကြောင်းတရားတွေဆံရဆံရအကြောင်းတရားတွေပြုပြလာမှဖြစ်ပေါ်လာရတယ်တရားကိုမင်္ခတအရှင်ကခေါ်တယ် အတင်္ခတတရားဆိုတာကယေတိအကြောင်းတည်းဆုံးတရားမှပြုပြီးလို့ဖြစ်ပေါ်လာရတဲ့တရားမဟုတ်တဲ့နိဗ္ဗာန်ကိုအတင်္ခတတရားလို့ခေါ်တယ်။ဒါတော့တင်္ခတဓမ္မအတင်္ခတဓမ္မဆိုပြီးပရမတ္တဒါသတွေကိုနှစ်ခုခွဲခြားလိုက်တဲ့အခါမှာတင်္ခတဓမ္မအရမှာသိစေတဲ့ယုတ်တရားတွေအကုန်ပါသွားတယ်။အတင်္ခတဓမ္မအရကြတော့နိဗ္ဗာန်ပဲပါတယ်။ဒါတော့သူ့ဟာသူအလုံးလုံးဖြစ်နေတဲ့ ရာဂဒေါသမောဟစိတ်ဆိုတာရှိကောင်းသလားမရှိကောင်းပါဘူးဆံရံဆံရံအကြောင်းပြတဲ့ပေါင်းစုပြုပြင်မှဖြစ်ပေါ်လာရတဲ့တရားဖြစ်အဲ့ဒီဆံရံဆံရံအကြောင်းပြတဲ့မှာအဓိကအချက်ချာကြနေတဲ့အကြောင်းကတော့၄ခုရှိနံပါတ်၁ဒီခုလူသားတွေအတွက်ဝတ်ကွက်ပြီးပြောမယ်အထူးသဖြင့်မိစ္ဆာဩကာရအမိရတဲ့ခန္ဓာ၅ပါးရှိတဲ့တော်ရီအတွက်ဝတ်ကွက်ပြီးပြောမယ်ရှင်ပေါ့နံပါတ်၁ရာဂဒေါသမောဟ ဖြစ်လောက်တဲ့အာယုန်တစ်ခုကိုသင်ချာရှိရနံပါတ်2ဒီရာဂဒေါသမောဟတို့ရဲ့ရှင်တွဲနေတဲ့ဖတ်တတ်ရဲ့ကျေးဇူးပြုမှုဒီရတယ်သို့တော်အဲ့ဒီဖတ်တာတွေကတော့ဘဝေမနောပတံဖတ်တတ်ရဲ့ကျေးဇူးပြုမှုတွေလည်းပါတယ်စက္ခုတံဖတ်တတ်ရဲ့ကျေးဇူးပြုမှုတွေလည်းပါပါတယ်ဒါကတော့ဒီမှာတော့နောက်ပိုင်းအသေးစိတ်သင်ပေးပါနော် အဲ့တော့ဖတ်တဲ့ကျေးဇူးပြုမှုမှာဖတ်တာတွေကတော့ခေါင်းကစက္ခုတံဖတ်တာသောတာတံဖတ်တာကန္နတံဖတ်တာဇိဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာဆိုတဲ့ဖတ်တာအကြောင်းမျိုးထိုက်လို့ပါနော်ဒါကဒေါသမောဟနဲ့ရှင်တွဲနေတဲ့ဖတ်တာတွေလည်းထိုက်လို့ပါပါတယ်အဲ့ဒီဖတ်တာတွေရဲ့ကျေးဇူးပြုမှုကြည့်ရမယ်ဖတ်တာဆိုတာကဖတ်တာကိုဥတည်ပြီးတော့ရှင်ဘက်စိတ်စိတ်တွေကိုပြောလို့ရဖြစ်နော် နံပါတ်၄အဓိကအချက်အကျအကြောင်းတရားကတော့အာယောနိတော့မနတိကရဖြစ်တယ်။ဒီအာယံကိုရာဂဖြစ်အောင်နှလုံးသွင်းနေတာကိုအာယောနိတော့မနတိကရဆိုလို့နှလုံးသွင်းတယ်။ဒါလို့နှလုံးသွင်းတယ်။ဒီကကြီးတွေဘယ်လိုသဘောပေါက်။အာယံတစ်ခုကိုမြင်လိုက်ပြီးရာဂဖြစ်အောင်ဘယ်လိုနှလုံးသွင်း။နားပဲ၊လမီးပဲ၊ဇနီးပဲ၊မြစ်ပဲ၊ငှားဟာပဲလို့နှလုံးသွင်းတယ်။ ရာဂမဖြစ်ဘူးလားဖြစ်တယ်။ငါဟာမဟုတ်ဘူးညဟာကြတော့သူကလှတယ်လို့သဘောပြီးနှလုံးသွင်းလိုက်။လှတယ်လို့နှလုံးသွင်းရင်ရာဂမဖြစ်ဘူးလားဖြစ်သွားပြန်တယ်။နှစ်ချိန်နော်။ရာဂဖြစ်အောင်နှလုံးသွင်းဖို့ကိုအာယောနိတော့မနတိကရခေါ်တယ်။ဒေါသဖြစ်အောင်နှလုံးသွင်းဖို့ကြတော့လေအာယောနိတော့မနတိကရခလိတနော်ငါ ငါကိုနည်းနည်းရိုက်တော့ငါခဏနေဒီလိုငါကိုငါပြောတာငါနည်းနည်းမှမခံနိုင်ဘူး။ဒီကရန်ရိုက်တော့ဘယ်လိုခံနိုင်မှာမခံနိုင်ဘူး။ဘုရားကပြောတာငါကငါအလတ်ရှိတာကိုငါကြောက်မနေဘူး။ဒီလိုငါပြောတာငါနည်းနည်းမှမခံနိုင်ဘူး။ဒေါသဖြစ်လောက်တဲ့အာယုန်တစ်ခုအကြောင်းတိုက်ဆိုင်တာလို့ဒေါသဖြစ်လောက်အောင်ပြောလိုက်ပြီးချင်းမဖြစ်နဲ့။ဒေါသတွေဖြစ်လာ ဒေါသဖြစ်เสียအယုံကိုဒေါသအနေဖြစ်လောက်အောင်ကိုကသွားပြီးနှလုံးသွင်းတယ်။ဒင်းမယ်ဒင်းမယ်ဟုတ်တယ်မလား။ဒင်းမယ်။ငါ့ကိုဒီလိုပြောတာဘယ်လိုလဲ။ဒင်းပေါ့ဒင်းပေါ့ဟုတ်တယ်မလား။
ဒီနေ့ဒီရမယ်ဒေါသတွေရှိမောဟကြတော့ယောက်ျားမိန်းမဘုဂဝတ္တဒေါသစသည်ဖြင့်နှလုံးသွင်းနော်ယုတ်တရားစုပုံနဲ့တရားအစုပုံတို့နှလုံးမသွင်းဘူးအကြောင်းတရားအစုပုံအကျိုးတရားအစုပုံတို့နှလုံးမသွင်းဘူးအနေစာတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုအကုန်လုံးနှလုံးမသွင်းဘူးရောင်ကြမိန်းမဘုဂဝတ္တဒွါလူနာဗြဟ္မစသည်ဖြင့်နှလုံးသွင်းနော် ငါဟာသူဟာစသည်ဖြင့်နှလုံးသွင်းနော်အဲ့ဒီလိုနှလုံးသွင်းမှတ်မှုတွေအခြေခံတဲ့အာယောနိတော်မရတိကာရကိုခေါ်တယ်ဝုထုအာယောဖတ္တအာယောနိတော်မနတိကာရခေါ်တယ်ဒီအကြောင်း၄ခုဒီကအခြေချအကြံဆုံးအကြောင်းဖြစ်ပါတယ်အဲ့ဒီအကြောင်းကြီးအကုန်လုံးနှုတ်လိုက်ဒီလောဘဒေါသမောဟပြေအောင်နော်မဖြစ်တော့ဘူးဒါကြောင့်ရာဂဒေါသမောဟဖြစ်တယ်ဆိုတာကသူ့ဟာသူအလုံးလိုဖြစ်လာတာ မဟုတ်ပါဘူးမိမိတို့ရဲ့နှလုံးသွင်းမှတ်မှုကိုအခြေခံပြီးတော့အထုသဖြင့်ဖြစ်ပေါ်လာတယ်အဓိကအခြေချအကြောင်းရင်းနော်ဒါကြောင့်ဤရာဂဒေါသမောဟတွေကိုဘုရားရှင်ကကိုယ်ပြပြပြတိအောင်ရှုပါလို့ဘုရားရှင်ညွှန်ကြားနေတာဖြစ်တော့ရာဂဒေါသမောဟကိုမိမိတို့ကလည်းကိုယ်ပြပြပြတိအောင်ရှုရတော့ရှုတဲ့ပိုင်းမှာရာဂဒေါသမောဟတကူတဲ့ကွက်ပြီးရှုရမှာလားမဟုတ်ဘူးနော် ရာဂဒေါသမောဟဥဇုံနေတဲ့ရှင်ပဲရှိရှိဒီတံပြောကြတဲ့အကုန်လုံးရှိရတယ်။သို့တော်ဒီရာဂဒေါသမောဟတွေကဇောတိဖြစ်အကုသို့ဇောတိဇောတို့မြည်ဒီမှာရှင်နဲ့ကမနောဒေါရဝိသိဖြစ်ခဲ့ရင်လည်းမနောဒေါရဥဇံမပါပဲဖြစ်နေတဲ့အစွမ်းအားမရှိဘူး။ဒိသဒေါရဝိသိဖြစ်ခဲ့ရင်လည်းရှေ့ကပိသဒေါရဥဇံဒိသဝိညာဉ်တံပရိသေသဏိနာအုံထောင်းတွေမပါပဲနဲ့ဖြစ်နေတယ်အစွမ်းအားမရှိကြဘူး။ဒါကြောင့် ယောဂဝဇ္ဇရပုဂ္ဂိုလ်ကဒီအကုသို့တရားတွေကိုသိကြည့်တယ်သူတို့ရဲ့အရှိမအကတိအရှိနေတဲ့ဒိသဒရဝဇ္ဇဇဂုဝိညာဉ်တံပရိသေသဏိနာအုံထောခေါ်တဲ့စိတ်ကြီးမနောဒရဝိသိဖြစ်ခဲ့ရင်လည်းမနောဒရဝဇ္ဇခေါ်တဲ့စိတ်ကြီးအဲ့ဒီစိတ်ကြီးစိတ်တိတ်ကြီးကိုပါဥဒွဲ့ပြီးရှိရမှာဖြစ်တယ်။တချို့ကအာယုံကသိထင်ရှားနိုင်ရောတယ်မညာဖဲနဲ့ရောခွနဲ့ကျင်နေရမနေဖဲနဲ့ဒရာယု
ာမောဟနဲ့ကျင်တွဲနေတဲ့စိတ်တွေကိုကိုယ်ကပြပြသိပြီဆိုရင်ဘာကြောင့်ဒီလိုချုပ်နေရလဲမင်းရင်ဘုရားရှင်ကဘာကြောင့်ထင်ကြရလဲဘုရားရှင်ထင်ကြလို့တော့ဖြေနိုင်ပါတယ်ဘာကြောင့်ထင်ကြရတယ်လဲလို့ထပ်ပြီးပြီးတော့လောဘဆိုတာကတော်တော်လေးခက်ဘာဟုတ်ခက်တယ်ဆိုတယ်ဒီကကြီးတွေဘယ်လိုသဘောပေါက်ဟမ်ခက်တယ်ဆိုတာကတခါတည်းရင်ပေါ့ကိုယ်ကဒေါသကြီးတတ်တဲ့လူပြောက်ဖြစ်ခဲ့ရင်ကိုဒေါသကြီးတတ်တာကိုပဲပြန်ပြီးတော့သဘောမကျဘူး။ငါဒေါသကမင်းသူများဒေါသနဲ့တူတာမဟုတ်ဘူးမင်းကလားရှင်မင်းနဲ့။ဟော။ကိုဒေါသဖြစ်နေတာကိုပဲသိခဲ့မှပြန်ပြီးတော့မနှိမ့်ချဘူးလား။နှိမ့်ချ။မိမိကရာဂဖြစ်နေခဲ့ရင်လည်းမိမိရာဂကိုမိမိပြန်ပြီးမနှိမ့်ချဘူးလား။နှိမ့်ချတယ်။ဘယ်လိုနှိမ့်ချလဲ။ဒါလေးကိုဘယ်လောက်ဖြစ်တယ်ဆိုတော့သူများပြောရပြတာသမတအရသာရှိသမီးလေးကိုဘယ်လောက်ဖြစ်တယ်ဆိုတော့သူများပြောပြရရင်သမတအရသာရှိညီလေးကိုဘယ်လောက်ဖြစ်တယ်ဆိုတော့ပြောပြရရင်ဟင်းကောင်းလိုက်တဲ့အရသာဟုတ်တယ်ဟုတ်လားဒါကဖြစ်နေတာကိုပြန်ပြီးတော့ဒါကနောက်ထပ်ဒါကကသဘောမကျဘူးလားသဘောကျဟုတ်တယ်မလားရှင်းရှင်းဒါကကိုနောက်တော့ဒါကကပြန်ပြန်ပြီးတော့သဘောကျဒါကြောင့်ဆုံးလုံးရင်းလေးကဒီရာဂဒေါသမောဟတွေကိုအခြေခံပြီးတော့ရာဂဒေါသမောဟတွေကထပ်တလဲလဲဖြစ်ဖြစ်ခဲ့ရှင်းရှင်းရာဂဒေါသမောဟကိုအကြောင်းခံပြီးနောက်ထပ်ရာဂဒေါသမောဟတွေကလည်းအကောင်းပြီးထပ်ကထပ်ကဖြစ်နေကြတယ်အဲ့ဒီဖြစ်မှုကိုဒီကကြီးတွေလက်ခံနိုင်တာဟင်ညာစဉ်းစားကြည့်ပေါ့ဒီကောင်မဒီစိတ်တခါမြင်ဦးတဲ့ဒီကကြီးတွေသဘောကျတာဟုတ်လားမဟုတ်ဘူးရှင်းဖန်မြတ်စွာတက္ကတက္ကမြင်မှကိုယ်ကောင်းချင်မပြုတ်ခွင့်နဲ့လှုပ်ယူဒီနေ့ခါတော့မြင်နေရုံနဲ့တော့အမှတ်တမဲ့ပဲဟုတ်တယ်ဟုတ်လားဆိုလိုရင်းလေးကအမှတ်တမဲ့ဆိုပေမဲ့လို့ဒီနေ့ခါမြောင်းနေတဲ့ရာဂတော့မဖြစ်ဘူးမဆိုလိုပါဘူးဖြစ်ချင်းဖြစ်နေဖြစ်ပေတဲ့သိပြီးမရင်ကျက်နေတယ်ကရောင်းကြိုက်ပြီးလှုပ်ပြပါမယ်ဆိုတဲ့အဆင့်ရှိရောက်ချင်မှရောက်ရင်ဖာမြတ်စွာတက္ကတက္ကရာဂတွေကဖြစ်လာပြီဆိုရင်တော့မဖြစ်နဲ့ဒီကံဒီကံကရောင်းကြိုက်မပြုတ်ခဲနဲ့လှုပ်ပြလည်းမရဘူးလားဒီကတော့ဟုတ်တယ်ဟုတ်လားဟောကလှုပ်ပြတာကိုလက်မခံဘူးဆိုတော့မဖြစ်နဲ့မင်းလေးလိုက်ဆွလိုက်ရဟုတ်တော့လုတ်ကြည့်ပြနေဆိုပြီးတော့လိုက်ပြီးဆွလိုက်ရယောက်ျားကြီးအမှန်တန်ပြက်မပြက်ဘူးလားဟမ်
ဘလောက်အကုန်ကြံပြီးသင်ပေးပါမယ်လို့ဒီပါတို့ညာတို့ဟုတ်တယ်ဟုတ်လားရှင်းရှင်းဒါကကိုအကြောင်းပြုပြီးနောက်နောက်ဒါကတွေထပ်ခါထပ်ခါကြည့်ကြတယ်ဒါကြောင့်အဲ့ဒီဒါကတော့မောဟကြီးခါလဲအနိစ္စတရားဓမ္မနဲ့ဒုက္ခတရားဓမ္မနဲ့အနတ္တတရားဓမ္မနဲ့သင်္ခတတရားဓမ္မနဲ့ပရိစ္ဆေသမုပ္ပါဒတရားဓမ္မနဲ့ညာကပြောခဲ့တယ်နော် ဒုက္ခဘိက္ခာအကျိုးသနာဝရဏအနိစ္စသင်္ခတပရိစ္ဆေသမုပ္ပါဒခရဓမ္မဝေယဓမ္မဝိရာကဓမ္မနိရောဓဓမ္မခုနကဒုက္ခဆိုတဲ့အထက်မှာသောမနတ္တဝရဏနဲ့ပေါ်တာဒီသောမနတ္တဝရဏကအရာကဥဆောင်နေတဲ့သောမနတ္တဝရဏဖြစ်တယ်ပဲသူကြပါလို့နော်အဲ့ဒီသောမနတ္တဥဆောင်နေတဲ့အရာကနေကျင့်တွဲ့နေတဲ့ဒီစိတ်ကြရတဲ့တရားတွေယုတ်တရားတွေဟာလည်းပါလေ အနိစ္စသင်္ခတပရိစ္ဆေသမုပ္ပါဒဖယဓမ္မဝေယဓမ္မဝိရာဂဓမ္မနိရောဓဓမ္မအနိစ္စဖြစ်ပြီးတဲ့တရားဖြစ်ပြီးပြည့်နေတဲ့တရားမင်္ခတဆိုင်ရာဆိုင်ရာအကြောင်းတရားတွေကပြည့်ပြည့်မှဖြစ်ပေါ်လာရတဲ့တရားပဋိစ္စသမုပ္ပါဒဆိုင်ရာဆိုင်ရာအကြောင်းတရားတွေကိုအကျိုးပြုပြီးဖြစ်ပေါ်လာရတဲ့အကျိုးတရားဒါဖြစ်ခရဓမ္မကုံတတ်တဲ့သဘောဝေယဓမ္မ ရက်တက်တဲ့သဘောဝိရာဂအထမနော်ရာဂဝိရာဂသဘောသာဖြစ်တယ်နိရောဓဓမ္မနိရောဓသဘောသာဖြစ်တယ်ညာကပြောခဲ့တယ်အဲဒါဝိရာဂသရာဂတော့သင်္ခါရတရားတွေကအပြတ်တက်ကိုကြည့်ရင်ဒါဝိရာဂသဘောကိုဆွမ်းမထက်တဲ့ရှိတဲ့ခေါ်တယ်ရာဂကိရဖြစ်တဲ့နိဗ္ဗာန်ကိုအဖမ်းမထက်တဲ့ရှိနေရင်ဒါဝိရာဂသဘောကိုဆွမ်းမထက်တဲ့ရှိနေပြီဖြစ်တယ်နိရောဓမှာလည်းပူဇော်နေတယ်နော်ဒီမှာပြောလို့ရင်းနေကတော့ အဲ့ဒီရာဂဒေါသမောဟဥဆောင်နေတဲ့ဒီနန္တရားမမနာတာဓမ္မနာတာဥပ္ပခာဝေဒနာဥဆောင်နေတဲ့ဒီနန္တရားတွေဆိုကြတယ်နော်အဲ့ဒီနန္တရားတွေကိုလည်းအနိစ္စလို့ပြောမယ်သင်္ခတပရိစ္ဆေသမုပ္ပါဒခရဓမ္မဝေယဓမ္မဝိရာဂဓမ္မအနိရောဓဓမ္မလို့အမျိုးအမျိုးပြုခဲ့ရင်အဲ့ဒီရာဂဒေါသမောဟနဲ့ကျင်တွဲ့နေတဲ့ဝေဒနာဥဆောင်နေတဲ့ဒီနန္တရားတွေအပေါ်မှာလည်းကြီးငွေလာမယ်ညှို့မလာမယ်သက်ဆ
أيضا دي أديس أوزاو نيدا ناديا زوري غورا غورون باتيله أنيسا به تنكدا به بريزا دمو بانا ديا دي به كوندا ديا فيا دمبا دي به جدا ديا ويا دمبا دي به ويرا غا دمبا ديا نيرودا دمبا ديا دي به لو جيفا ميوس وثكا ثكا سوسا ينه دي أديس أوزاو نيدا يونا دمبا تنكدا ديا زورو أبونه نيو نام يومو نام سيسو نام ညာနေကရင့်ကြလာရင်တော့ညီငွေကြတော့ဒါကနောက်ဆုံးပြည့်ပြတ်တဲ့အဆင့်ကြီးရောက်သွားနေမယ်ဒီလိုဆိုလိုပါတယ်နော်။ဒါကြောင့်ဦးဇင်းတို့ဒါသာတော့မောဟနဲ့ရှင်တွဲနေတဲ့စိတ်ကြီးကိုလေဝိပဿနာဉာဏ်ဤအရှုကအာယုံအဖြစ်နဲ့ဒီသူကြီးသူ့ပေးရပါတယ်။သောမီနောက်တစ်ခုမံခိတံဝံစိတ်တံတံခိတံစိတ်တံဒီပါဇာနာဒီဝိခိတံဝံစိတ်တံဝိခိတံစိတ်တံဒီပါဇာနာဒီ မန်ခိတံမန်ခိတံစိတ္တံသံခိတံတိဖြိနမိတ္တအနုပတိတံဣတိဟိသင်္ကုတ္တိတစိတ္တနာမသုဆုံနေတဲ့စိတ်နော်ဘာဝနာအာယုလေးနဲ့စိတ်ကိုနည်းနည်းလေးတို့ပေးကြည့်တယ်မရှိရင်နောက်ပြန်ကျွမ်းကြသွားတယ်အချိန်ရလေးရှိနေတယ်ဒီပါလေနည်းနည်းတော့ထိုင်မှာနောက်လှည့်ကြတဲ့ဘုန်းကြီးလည်းမရှိပါဘူးဆိုအဲကြောက်ကလေးအတားလေးရှင်ကြောလေးအတားလေးဆက်လိုက်နောက်တော့ခြေရန်လေးကြက်လိုက်တော့ဘုန်းကြီးဆက်လိုက်ဆိုနည်
ဟဲ့ဒီစိတ်ကလေးကိုဝိပ္ပယေလို့ပြောင်းမလောဘပါဘူးအဲ့ဒီစိတ်ဟာလေအနိစ္စဒုက္ခအနတ္တတရားဖြစ်တယ်လို့သိအောင်ဆက်ပြီးရှင်းပါဘူးเนาะဒါကိုဒါကတောတမောဟထပ်ပြီးဖြစ်နေမှာဆိုเนาะဒါကြောင့်မခိတံဝါစိတ်တံတွန်းဆုံနေတဲ့စိတ်ကိုမူလီတံခိတံစိတ်တံဒီဘာဝနာလုံငန်းရမှာတွန်းဆုံနေတဲ့စိတ်ထားမျိုးဟူရပဇာနာတိကိုယ်ပဲပြပြတိဤနမိတံနေရှင်းပြနေတဲ့စိတ်နော်ဝေခိတံစိတ်တံဝ
ဟုတ်ဒီစက်ရှင်တွဲနေတယ်နော်နောက်တစ်ခုမေဃဒံဝစိတ္တံမေဃဒံစိတ္တံဒီပသနာတိအမေဃဒံဝစိတ္တံအမေဃဒံစိတ္တံဒီပသနာတိမေဃဒံဝစိတ္တံ
ညတိအဖြစ်တို့ရောက်နေတယ်မဟုတ်ကိုစိတ်ကိုမူလီမေဂဒံစိတ်ဓာတ်ဒီမေဂောစိတ်ဟူရေပါဇာနာဒီကိုယ်ကိုပြပြသည်မေဂောစိတ်ဆိုတာကတော့မြင့်မြတ်တဲ့အဖြစ်တို့ရောက်ကြတာကတော့ကမောဇရာတရားဒီတဲ့ကနည်းနည်းမြင့်မြတ်သွားတယ်လို့ဆိုလို့ရတဲ့အဖြစ်နော်ရူပဝဇရစိတ်ဒီနဲ့အရူပဝဇရစိတ်ကိုပြောတာနော်အမေဂဒံဝဇိတံအမေဂဒံစိတ်ဓာတ်ဒီပါဇာနာဒီအမေဂဒံဝဇိတံ မေဂောမုတ်တဲ့စိတ်ကိုမူလီအမေဂတ္တစိတ်ဓာတ်ဒီမေဂောစိတ်မဟုတ်ဘူးရေပါဇာနာဒီဘောဘောပြောပြသည်အမေဂတ္တစိတ်ကြတာကမောသရစိတ်ကိုပြောလို့ရဖြစ်နော်ဒါကြောင့်မေဂောစိတ်ဖြစ်ရင်လည်းမေဂောစိတ်ဖြစ်တယ်လို့သိကမောသရစိတ်ဖြစ်လည်းကမောသရစိတ်ဖြစ်တယ်လို့သိပါဆိုတော့ဝိပဿနာဉာဏ်ရဲ့အကျုပ်ကအာယုံဖြစ်တဲ့စိတ်ကိုကုန်မသွားဘူးကကုန်သွားနော် သာဥဒ္ဒရာဝစိတံသာဥဒ္ဒရာစိတံဒီပါဇာနာတိအနုဒ္ဒရာဝစိတံဥဒ္ဒရာစိတံဒီပါဇာနာတိသာဥဒ္ဒရာဝစိတံမိမိတဲ့လွန်မြတ်တဲ့စိတ်ရှိသောကာမဝဋ္ဌစိတ်ကိုမူလီဝိပဿနာဉာဏ်အရှုခံအယုန်နဲ့နှံ့ကြည့်လိုက်လို့ရှိရင်ကာမဝဋ္ဌစိတ်ကနည်းနည်းမြတ်ရူပဝဋ္ဌစိတ်အပြည့်အဝဝဋ္ဌစိတ်ကနည်းနည်းမြတ်နော်ဒါကြောင့်သာဥဒ္ဒရာဝစိတံမိမိတဲ့လွန်မြတ်သောစိတ်ရှိနေတဲ
ကိုယ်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 
جان آدما هيدان سيجان دي بازان هادي دما هيدان واسيدان اوبازارا دما دي ابنا دما دي هي شنطان دي رسي قمولي دما هيدان سيجان دي اوبازارا دما دي ابنا دما دي هي شنطان دي رسي هوي بازان هادي قوة بجابا دي دما دي لبه جروني دي بقو بيا دي بار نين دوا بي سرسي نا حاس كارا نين دوا بي سرسي نا من نين مو سي نا ငိမ့်နေစိတ်ကိုလည်းငိမ့်နေစိတ်လို့သိရမယ်မငိမ့်နေစိတ်လည်းမငိမ့်နေစိတ်လို့သိရမယ်ဗမာဟိတစိတ်ကတော့အတုသဖြင့်ဥပ္ပဇရသမာဓိနဲ့အပ္ပနာသမာဓိလို့ဒီမှာဖွင့်ထားတယ်မာမငိမ့်သက်ယုံကြီးပြောလို့ရတော့မဟုတ်ဘူးဥပ္ပဇရသမာဓိဆိုတာကဇာနံကံကသမာဓိအပ္ပနာသမာဓိဆိုတာကဇာနသမာဓိကိုပြောနော်အဲဒီဥပ္ပဇရသမာဓိအပ္ပနာသမာဓိခေါ်တဲ့စိတ်ကြည်ကြည်မှုသမာဓိစံမျိုးနဲ့ရှင်တွ
Vasanati. Adamahida Vasidan, the Madi Namunis, Sindhu Masida, Sikho Muli. Adamahidan Sidani, the Madi Namunis, Sindhu Masida, Sikhu Vasanati, Boga Jabati. The Madi Ginid, Sikhology, let the Madi Ginid, Sikhology. No? He can say, I will give you a joke at the end of the day. No? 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 I think that you need to be a little bit of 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 a little bit ရင်ကအပြင်လွတ်တာကတော့သမောသတ်စိတ်နော်သမောသတ်မဟာကုသိုလ်ဝိပဿနာသောဝိတိစိတ်အစဉ်ဒီပေါ့ဖြစ်နေတုံးဆိုလို့ရှိရင်ဒီဓာတ်တွေကဒီကမေကောစိတ်ခေါ်တဲ့ဝိပဿနာစိတ်ကြီးဇာနေဝိဇ္ဇာနေတော့ခတ်ကြကြအပြင်ဒီဓာတ်တို့မှာလွတ်နော်အဲဒီတော့ရင်ကဝိကမနာဝိမုတ်တိဆိုပြီးခွင့်တယ်သမောစိတ်ကဝိမုတ်တိခေါ်တယ်အကျွမ်းမဲ့လွတ်မြောက်သွားတာကိုဒီနေရာမှာပြောလို့ရင်မဟုတ်ဘူးဘာကြောင
ဒီကိုဖျားဟောနေတာကသမ္မတနာအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တည်တဲ့အပိုင်းနော်လောကုတ္တရာစိတ်ကိုယူညွတ်ပြီးဟောနေတဲ့အပိုင်းမဟုတ်လို့နော်လောကုတ္တရာစိတ်များဒီဝိမုဒ္ဒရာစိတ်မဟုတ်လို့ပြောနေတာမဟုတ်ဘူးနော်ဝိမုဒ္ဒရာစိတ်ပဲဆိုတော့ဝိပဿနာဉာဏ်ရဲ့အကျုပ်ကအာယုံမဟုတ်လို့ဒီနေရာမှာမယူပါနဲ့လို့ပြောတယ်နော်ဒါကြောင့်ဝိမုဒ္ဒဝံစိတ်တန်ကြီးလေးသာတော်မ
ဝိမုဒ္ဒသေတံတိအဝိမုဒ္ဒသေဟုမြေပသနာတိပုဂ္ဂဝပြပြတိ
Bong like a big loss in it. The same, how you got a change. Number day, Baraga say, we dare a gas. Number day, Badoda say, we dare do that. Raga, number day, Raga is good at say, Raga can say. Number day, Jaro, we dare, Bara, do that say, we dare do that. Do that is in good at say, do that can say. No? Number Bongaro, La Moha was La Moha say. Mohan is in where I say, Mohan can say. Number Lijaro, Nakita say, Wushita say. Power and Lunga Yaka to show me that say, Janine, say, no? No, number Nga, no? Mahago say, Kamavadra say, Mahago Boga say, no? Mahago say, Ubaudra Arbaudra, no? No, number Chaujaro, not old Razi, no Razi. Not old Razi is Raga, come out Razi, no Razi is Raga, and I go to. No? Number Conjaro, the Mahida say, at the Mahida say. Who was that? The Mahdi, Abana, the Mahdi, for it, the Mahdi, some units, and where is it, machine where is it? No, number Sijaro, we move that say, how we move that say. Kill it, I don't mind, then go, we come now, ask him, look at it. Malode se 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 You are men say, and you are witty, and you are that lousy, eh? Tong yo. Sakudora witty, Dora Dora witty, Gana Dora witty, Zima Dora witty, Gara Dora witty, Madora witty, so we are witty, and you are Tong yo. Any witty say, and you are Tong yo, but see that can I name my human sensitivity for going on to you. Any witty say, dear man, witty then witty, then ma, Zori part. So Zori, the good of Zole, but I have to go there. I don't know, you ကိုယ်တို့စင်းတဲ့တစ်ခါတည်းအတွက်အဲ့ဒီကုသိုလ်ဇောပါတဲ့ဝိသိပဲဖြစ်ဖြစ်အကုသိုလ်ဇောပါတဲ့ဝိသိပဲဖြစ်ဖြစ်အလုံးသူ့အမယ်ဆိုလို့ရင်ဖြစ်နော်အဲ့ဒီလိုနန္ဒရားတွေအတိတ်အဥဆောင်တဲ့နန္ဒရားတွေကိုမရှုမီသူရောကြီးသူရောကောင်းကြီးဘာကိုရှုထားပြီးဖြစ်ရမလဲရုပ်ကိုရှုပြီးဖြစ်ရမဟုတ်ဗလားဒီတော့အတိတ်ကလုံးနဲ့ကိုကန်းကုန်တော်တော်လုံးထိုင်ပြီးရှုနေတဲ့သင်ဆွေးအ
ကိုယ်ကိုယ်ရှိတာပြီးပြအသိစိတ်ကိုရှိတဲ့အခါရှင်မဲ့စိတ်စိတ်တွေကိုဝိတိလို့ခေါ်တယ်ညမှာလမ်းကြောင်းအတန်းစိတ်ဓာတ်ညမှာလမ်းကြောင်းအတန်းနော်စိတ်စိတ်တွေကိုသိတဲ့ခဏတိုင်းမှာကိုယ်ရှင်ရောသူကအဲ့ဒီစိတ်စိတ်တွေရှုပြီးပြီဆိုတော့မှသူရောက်ပြီဆိုတော့ကောင်းပြီစိတ်တဆင့်တက်ပြီးတော့ဘာပဲလုံးလုံးကိုပြလို့ရမလဲ ဣတိဣဇာတဝါစိတ်တေဣဇာတဖြစ်တဲ့စိတ်ဟံမူလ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 ိ ဣဇာဒဗိဓမ္မာစိတ်တေဣဇာဒဗိဓာဖြစ်တဲ့စိတ်ဟံမူလိဣဇာနုပါတိစိတ်ဟုအဖမ်းမအထထရှုလေရှိသည်ဖြစ်ပဲဝိဟရတိနေလေဤစိတ်တခုတည်းမဟုတ်ဘူးနော်စိတ်ဥဆောင်နေတဲ့ယုံနာဓမ္မသင်္ခါရတရားဣဇာဒမှာလည်းရှိပါမယ်ဗဟိဓမှာလည်းရှိပါဣဇာဒတယ်ဗိဓာတယ်တိုင်းအတွင်းမှာလည်းထပ်ခါထပ်ခါရှိပါမယ် စိတ်ကိုဥဒ္ဒေပြီးယုံနာဓမ္မသင်္ခါရတရားတွေကိုသူကသုံးသတ်တဲ့လုပ်ငန်းခွဲတယ်နော်ကဲအဲ့ဒီစိတ်တွေဥဆောင်နေတဲ့ယုတ်တိနန်းတွေကိုသိသိပြီးပြီးဣဇဒမှာလည်းသိသိပြီးပြီးဗိဓမှာလည်းသိသိပြီးပြီးဆိုရင်ထွေရောက်ပြီးသူတော်ကောင်းကြီးဖြစ်တဲ့ဖြစ်တဲ့ပြီးပဲလုပ်ငန်းကိုပြုလုပ်ရမယ်နော်သမုဒိယဓမ္မနုပါတိဝါစိတ်တသမေဝိဟရတိဝရဓမ္မနုပါတိဝါစိတ်တသမေဝိဟရတိ သမုဒိယဝေယဓမ္မနုပါတိဝါစိတ်တသမေဝိဟရတိစိတ်တသမေစိတ်နှင့်ဝါစဉ်ဥဆောင်၏တယုတ်နံဓမ္မသင်္ခါရတရား၌သမုဒိယဓမ္မနုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖမအထထရှိလေရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏
ဒီတာသမိစိတ်၌ဝါစေဥဆောင်နေတဲ့ယုံနာဓမ္မသင်္ခါရလောကနိုင်ဝရဓမ္မနုပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမအထဒ္ဒရှိနေရှိသည့်ရှိဝေမူလီဝိဟရတိနေလေ၏စေတသမိစိတ်၌ဝါစေဥဆောင်နေတဲ့ယုံနာဓမ္မသင်္ခါရလောကနိုင်သမုဒိယဝရဓမ္မနုပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘော ကျောင်းကျောင်းသဘောနှင့်ကျောင်းကျောင်းသဘောကိုအဖမအထဒ္ဒရှိနေရှိသည့်ရှိဝေမူလီဝိဟရတိနေလေ၏။ဘာပြောလဲ။သမုဒိယဝေယဓမ္မနုပါတိတိအထဘာနဝိဇာသမုဒိယဝိညာဏသမုဒိယောတိဧဝံပိသဟိပိသဟိအာကာရိဟိဝိညာဏတသမုဒိယောဇဝေယောဇနိဟရိတဘော။အထက်ကတော့ဖွင့်ထား။ဟောပရိသံဝိဓမ္မပါဠိတော်ကြီးမှာပြောလို့ခေါ်လေ။ ဝိဇာသမုဒိယဝိညာဏသမုဒိယောသနာသမုဒိယဝိညာဏသမုဒိယောကမ္မသမုဒိယဝိညာဏသမုဒိယောဟတ္တသမုဒိယဝိညာဏသမုဒိယောနမရူပသမုဒိယဝိညာဏသမုဒိယောဒီလိုဖွင့်ထားနော်ဝိဇာသမုဒိယဝိညာဏသမုဒိယောဝိဇာဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏သနာဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏ဥပါဒံဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏ သင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏ကံဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏နာယုတ်ဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်၏ဒီလိုပြောတယ်။အဝိဇ္ဇာတဏှာဥပါဒံသင်္ခါရအကြောင်းတရားတွေသင်္ချာဖြစ်တော့အကျိုးဝိညာဉ်ဥဆောင်နေတဲ့ယုတ်တရားနံတရားတွေကိုသင်္ချာဖြစ်တာကိုမြင်အောင်လှုပ်ရှုရမယ်နော် ဒီဘဝမှာတည်ရှိနေတဲ့အတိစိတ်ဝိညာဉ်ဥဆောင်နေတဲ့ယုံနာဓမ္မသင်္ခါရတရားတွေဒီဘယ်ထုံးကသူ့ကိုပြည့်ထောင်ခဲ့တဲ့ဝိဇာတနာဥပါဒံသင်္ခါရကံဒီကြောင့်ဖြစ်နေကြတယ်။ဒီကနော်။အတိတ်ဘဝတစ်ခုလုံခဲ့တဲ့အတိတ်ဘဝတော့လည်းဖြစ်ခြင်းဖြစ်မယ်။ဘောဘဝထိုးထိုးကပြုခဲ့တဲ့ကံတော်လည်းဖြစ်ခြင်းဖြစ်လို့ပေါ့နော်။ထိုကံမှာဝိဇာတနာဥပါဒံနေထိုင်ရတဲ့ထိုဝိဇာတနာ